ရန်ကုန်မြို့ရှိနေစဉ်အတွက်အမိုက်တွေကနေလက်စစ်တာထုတ်လုပ်ခြင်းကိုတဝဲကြောင်နဲ့ထိမင်းအမိုက်ပုံတွေမှာပုဂ္ဂလိကကနေကောင်တယ်ပေါ်လျက်ရှိရာထွက်ရှိမဲ့တအားကိုတည်ယူနေတဲ့တရားငါးစက္ကန့်နဲ့လက်စစ်တာအလုံးငန်းကိုရောင်းချဖို့ညှိနှိုင်းရမှာအစမပြေခဲ့လို့ရန်ကုန်မြို့ရစီမံသားရေးကော်မတီထံကတရားပါရယ်။ ရန်ကုန်မြို့ရစီမံသားရေးကော်မတီကနေရန်ကုန်တိုင်းဒေသကြီးစုရဘွေတဘောတူခွင့်ပြုချက်နဲ့တကုံမြို့သစ်မြောက်ပိုင်းမြို့နယ်မှာရှိတဲ့တဝဲကြောင်အမိုက်ပုံမှာလက်စစ်တအားထုတ်လုပ်ခွင့်ကိုပြည်ရင်းနဲ့ကိုရီးယားဖက်ဆက်ကုမ္ပဏီတစ်ခုနဲ့လိုင်းသားရထိမင်းအမိုက်ပုံမှာတော့ကိုရီးယားကုမ္ပဏီတစ်ခုတို့ကိုခွင့်ပြုခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့ရစီမံသားရေးကော်မတီကတာဝန်ရှိသူတို့ကညှိနှိ
ကိုမီတီဟာအမိုက်ကနေလက်စစ်တအားထုတ်လုပ်ခြင်းကိုပီယိုတီစနစ်နဲ့ယာနှုန်းပြည့်ယင်းနှစ်မြောက်နယ်မှုနယ်ပြည်လုံးနေတာဖြစ်ပါတယ်။၃နှစ်စီမံကိန်းနဲ့လိုင်တာယာထိုင်မြင့်အမိုက်ပုံမှာရှိတဲ့တနည်းအမိုက်တန်ချိန်ရှိရာကနေတနအီ၃၆မဂါဝတ်ထုတ်လုပ်မှာဖြစ်ပြီးဒဝဲကြောင့်အမိုက်ပုံရှိတနည်းအမိုက်တန်ချိန်၆ရာကနေတနအီ၅၈တမလီမဂါဝတ်ထုတ်လုပ်ဖို့စီစဉ်ထားတယ်လို့ရခို
Jajang, Tunit Jetangazes, Renota, Chatten and Nota Pitis, Webambios, Murile, Shinida, Pipare.